Hello ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲ မင်္ဂလာ ညနေ ချမ်းပါခင်ဗျာ ကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လည်ပြီးတော့ ကြိုဆိုလိုက်ပါတယ်ခင်ဗျာ ဟုတ်ကဲ့ ကျွန်တော်တို့ဒီနေ့ September 25 ရက်နေ့ ညပိုင်း သတင်းလေးတွေကို ကျွန်တော်တင်ဆက်ပေးခြင်းပါတယ် ဒီညမှာ တင်ဆက်ပေးခြင်းတဲ့ သတင်းလေးတွေကတော့ သူက blind လား call တော့ ကျွန်တော်လည်းသူပြန်ပြောလိုက်ပါတယ် နောက်မှသူမာသာမန်တီတယ် ကျွန်တော်ပြောတာမဟုတ်ဘူး အကောင့်သူလူလေးကသူ ပြောထားတာကို သူကကျွန်တော်ပြောတဲ့အချိန်ကို ကျွန်တော်လာလာဆိုတော့သူလည်းပထမပါသွားတယ်တဲ့သိတိရမှာကျွန်တော်ပါသွားတယ် ကျွန်တော်ပုံနေတဲ့ဘက်ကလာပြောတယ်။ဒါပြောရင်ဒီတိုင်းမှာလည်းကျွန်တော်အောက်ငင်းရှိနေတယ်။ဘယ်လိုအချင်းချင်းပြောနေပါရဲ့ကြည်လူလင်ကိုသတ်ပေးပြီးမှပေးပြီးမှကျွန်တော်အစ်စ်ကိုသူတတိရတယ်ဆိုတော့သူစိတ်မကောင်းစရာဘူး။ဖေးရွာမှာမျိုးကိုတင်မလာ20လေးရင်းနေညအချိန်မှာစစ်ကောင်စီကလေကြောင်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရာကြောင်းတရသားမယောက်ကြီးဖုံသွားပြီးတောင်းရပြန်ရရှိခဲ့ပါတယ်။မကွေး
မှုဖြစ်သည့်ကိုပြောပါတယ်။ဒီလေဟာခါမျိုးပေါ်မှာစစ်ကောင်စီနဲ့အတူသကောင်စီရင်ကောက်ယူမဲ့အစိုးရဝန်ထမ်းတွေကိုစစ်ကောင်စီလိုသဘောထားပြီးပြစ်ခတ်ရှင်းလင်းသွားမယ်လို့ချင်းပြည်နယ်ကာကွယ်ရေးတပ်ဖွဲ့ဟာခါ CDF က AOD ကိုပြောပါတယ်။ဆောင်ရွက်ခဲ့တဲ့ယတနာရွှေတိုင်ကခုဖြစ်ပါတယ်။ဒါတော့ဟုံးထောက်အောင်ယတနာရွှေတွေရောင်းပြပြီးတော့လုံပြနေခြင်းအဖြစ်စစ်ကောင်စီနဲ့ပတ်သက်တဲ့အတိုင်းအတိုင်းလို့ကျွန်တော်တို့ယူဆလို့ရပါတယ်ဟုတ်ဆိုတော့အာဒီမှာဆိုလူတွေကပြောနေရစစ်တပ်မရှိရင်ဘာဖြစ်သွားမှာလဲ right ပြောနေစစ်တပ်မရှိရင်ဘာဖြစ်ဒီအချိန်မှာကြည့်လိုက်စစ်တပ်ရှိလို့ဘာဖြစ်နေလဲเนาะဒီ natural disaster but the bawa bnd ရဲ့တခုကြီးကိုသူတို့တွေကပြန်ပြီးတော့အဆုံးချပြီးတော့လူတွေကိုဟိုနဲ့လိုက်ပြီးတော့တက်ဖြတ်နေတာဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးတော့ထုံးစံအတိုင်းပေါ့နော်လိုတိုရှင်သတင်းလေးနဲ့စလိုက်အောင်နော်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ဟာခါမှာစစ်ကောင်စီလက်အောက်ခံနန်းစီရီယံဝန်ထမ်းတွေကိုပြစ်ခတ်ရေးယူမယ်လို့ CDF ဟာခါကသတိပေးလိုက်တာပဲဖြစ်ပါတယ်နော်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့အခုတို့ရဲ့ဒီတကောင်စီကောက်ယူမယ့်ကိစ္စတွေမှာနန်းစီရီယံတွေကအဓိကအားပေးထားတာဖြစ်တဲ့အတွက်ပေါ့နော်တို့ကအဓိကလှုပ်ဆောင်တာဖြစ်တဲ့အတွက်တို့ကို target ထားပြီးလှုပ်ဆောင်နေတာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့မင်းတုံးမြို့နယ်တွင်စစ်ကောင်စီရွေးကောက်ပွဲလုပ်ငန်းစဉ်များတွင်ပါဝင်သည့်နန်းစီရီယံများအားစစ်ကောင်စီကဲ့သို့တဘောထားရေးယူသွားပြီဖြစ်ကြောင်းမင်းတုံးမြို့နယ်ပကပကကြီးညာကဲဒီမှာလဲနော်နန်းစီရီယံတွေမဲပေါက်ပြန်ပြီနော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ရေစကြိုမြို့နယ်စစ်မရဲရွာပြူစော်ဒီစကန်ပြီးတဲ့တိုက်ခိုက်မှုစစ်သားနှင့်ပြူစော်ဒီ၄ဦးသေဆုံးပြီး၂ဦးရှင်ဖမ်းမိကလက်နက်ခဲများတင်ဆက်ရမိဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်ကဲပြည်သက်ကြီးကြားတဲ့အတိုင်းပဲနေ့တိုင်းမှာပြူစော်ဒီစကန်နေရတော့ပြုတ်ပြုတ်တုံးသွားတာဖြစ်ပါတယ်နော်အဲ့တော့မကြခင်မှာပြူစောဒီကင်းစင်နဲ့မြို့နေတွေတော်တော်များများပေါ်ပေါက်လာတော့မှာဖြစ်ပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီမနက်မှာလိုက်လွင့်သွားတဲ့ဘိုးကြီးညီမျိုးစင်ရဲ့ဗီဒီယိုလေးကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဒါကျွန်တော်ပုံနဲ့စာလေးရိုက်ပြီးအတန်မက်ဆေ့လေးတွေဖြတ်ညက်ကပ်ပြီးတော့မိတ်ဆွေတွေစီလိုက်ပို့ပြီးတော့လိုက်လိန်တောင်းတယ်လိုက်လိန်တောင်းပြီးတော့ကျွန်တော်ကပဲဖုန်းမရှိတော့လို့ကွန်ပျူတာပြတ်သွားလို့မိသားစုအတွက်ရေးချင်နေလို့လူနာစိတ်ကူးစရာရှိနေလို့စသဖြင့်ခေါင်းစဉ်မျိုးမျိုးပြတနာစပွဲပေါ့နော်ပုံနေပို့ပြီးပတ်စံလိုက်လိန်တောင်းနေတယ်ဆိုတော့ကျွန်တော်လည်းတရားကို post တင်တယ်တင်တိုင်းလည်း Facebook ကဖြုတ်ချတယ်ကျွန်တော်လိန်တဲ့လူကြောင်းတင်တာကို Facebook ကလက်မခံဘူးကျွန်တော် report ထုတ်ရင်လည်း Facebook ကဖြတ်မပေးဘူးတော့ Facebook ဒီ AI စနစ်ဒီအလုံးမလုပ်သေးဘူးဆိုတာကိုဖော်ပြပါတယ်လိန်နေမှန်းသိတယ်လိန်နေကြောင်းသတင်းပို့တယ်သူလက်မခံဘူးလိန်တဲ့လူကိုခွင့်ပြုပေးထားပြီးတော့မူရင်းအစ်စ်ကိုသူကဖြုတ်ချပိတ်ဆို့နေတယ်ဆိုတော့ Facebook ကလူလိန်အားပေး scammer တွေအတွက် အားပေးတဲ့သူဖြစ်နေတယ်အကြဖြန့် Facebook တွေ Facebook AI နဲ့ဝန်ထမ်းတွေလည်းပါဝင်ပတ်သက်နေ껏ရှိတယ်လို့အတည်ရဖြစ်စရာရှိပါတယ်။ဆိုတော့မနေ့တော့ကကျွန်တော်မိတ်ဆွေတယောက်ကဒေါသကြီးနဲ့ဆက်သွယ်လာတော့ကျွန်တော်လို့အစဉ်တန်းနေတဲ့ဖုန်းတွေဖုန်းပြတ်သွားတယ်ဆိုလိုက်တောင်းစရာလားပေါ့။နော်။အဲသူက blind လာ call တော့ကျွန်တော်လည်းသူ့ပြန်ပြောလိုက်ပါတယ်။နောက်မှသူမှားသွားမှန်းသိတယ်ကျွန်တော်ပြောတာမှမဟုတ်ပဲ account တူလူလင်းရသူ့ပြောထားတာပေါ့။သူကကျွန်တော်ပြောတဲ့ဒီကျွန်တော်လာဆူနေတာပေါ့နော်။ဆိုတော့သူလက်ပတ်ဆံပါသွားတယ်တဲ့။သိန်း150လောက်ပါသွားတယ်တဲ့။ကျွန်တော်ပုံနေနဲ့တကွာလာပြောတယ်။ဒါပြောတယ်။ဖိတက်နိုင်မလဲ။ကျွန်တော်အကောက်မူရင်းရှိနေတယ်။ဒါတော့အချင်းချင်းပြောနေပါရဲ့နဲ့လူလိန်ကိုသပေးပြီးမှပေးပြီးမှကျွန်တော်အစ်စ်ကိုသူတတိယလေဆိုတော့သူစိတ်မကောင်းစရာဘူးနော်။ကျွန်တော်အချင်းချင်းပြောနေတယ်လိန်နဲ့လူရှိတယ်။အဲ့တော့သတိထားကြပါ။ကျွန်တော်မြန်မာပြည်မတူတက်ရသေးတာလေ။တော်လိုင်းမောင်မြန်သေးတာလေ။အဲ့ဒီလိုလိန်ညာပြီးတော့ပေါ့နော်။လှုပ်ရှားမယ်ဆိုတဲ့အချက်မဲ့တဲ့လူလန်းစားကြီးရှိလို့ပါ။ပြောလေကျွန်တော်နိုင်ငံတရားဥပဒေစိုးမှုမရှိဘူးဆိုတာလေဒါဖော်ပြနေမှာလူလင်ကပြောင်းကြပြီသူ KP ဖုန်းနံပါတ်တီးလေးနေတယ်ကျွန်တော်တို့အေးမြူနေအဲ့တော့ဖက်စစ်အကြမ်းဖက်ဆက်ရှုံးကောင်တွေဘက်ကဒီအကောင့်တွေဖန်တီးပြီးလုပ်နေသလားလို့ထင်ရပါတယ် KP အကောင့်ကိုပေါ်တင်တင်ထားတယ် KP အကောင့်ဆိုဘလူးပိုင်ဆိုချက်ချင်းစုံစမ်းလိုက်လို့ရတာပဲဒီတော့ဒီကောင်တစ်နှစ်ပေါက်နေပြီက
ခတိတိနဲ့လိန်စားနေတယ်ကျွန်တော်ဘလောက်သတင်းပို့ပို့အေးဆေးပဲလိန်တောင်းနေတော့မယ်ကျွန်တော်ပြည်သူတွေကလည်းဒါကိုမသိကြရှာဘူးပေါ့နော်အဲ့တော့ကျွန်တော်ပြည်မနေဂျာတွေကဝန်ထမ်းစာနဲ့ဒီ like လေးလွှင့်ပြီးတော့ပြောပြပါတယ်လူလိန်လူညာသတိပြုပါကျွန်တော်ဗီဒီယိုတွေရဲ့နောက်ဆုံးပိုင်းတွေမှာတင်ပေးနေတဲ့ signal whatsapp နော် telegram line and now viber ဒါတွေနဲ့တစ်ဆင့်ကျွန်တော်တည်းဆက်သွယ်မေးမြန်းလို့ရပါတယ်လို့နော်အော်လူတွေက messenger နေပြီးတော့ဟိုကတောင်းလိုက်ဒီကတောင်းလိုက်တနာပြီးတော့နော်အားဒီမျိုးစင်တောင်းလာလို့ငါချင်းချင်းထူလိုက်မယ်ဆိုပြီးတော့စေနာလွန်ပြီးတော့တရားကျုံဖြစ်ပါစေနဲ့ကျွန်တော်ဒီပြောတယ်အချိန်ချင်းဘယ်တော့မှလိုက်မတောင်းဘူးဘယ်သူမှအကူအညီမတောင်းဘူးဆိုတော့ကျွန်တော်အချိန်ချင်းပြောထားပါတယ်အဲ့တော့အကူအညီတစ်ခုတောင်းလာပြီးဆွမ်းရည်ထက်ဆိုရယ် KB account နဲ့ EP ဖြူလာမပြီးအဲ့ဒီရဲ့ Bank of Bank account နဲ့အဲ့လိုတောင်းလာပြီးဆိုရင်လူလိန်လို့သာသတ်မှတ်ပါမိတ်ဆွေတွေလည်းထပ်ပြောပါနော်ကျွန်တော်က NDG ပေးနဲ့ຫນွေဥပန်းနဲ့နောက် time မိတ်ဆွေတယောက်ပေးသွားတဲ့ time ban နဲ့ဒါပဲရှိတယ်နောက်တစ်ခါ American ကမဖြစ်ဖြစ်လိုက်ကတောင်ယူပေးနေတဲ့ Zelle account နဲ့လက်ခံပေးတဲ့အဲဒီ process ကြီးပဲရှိတယ်ကျန်တဲ့ဟာတွေမရှိဘူးဒါလေးကိုပြောပြချင်တယ်เนาะအားလုံးအာကျေးဇူးတင်တယ်အဲ key တွေသွားနေတယ် Facebook က like လွှင့်လို့မရလို့ကျွန်တော်ဒီ account အရင်ရှိနေဆိုတော့ကျွန်တော်အပြည့်ပေးတာပါအာ YouTube ကနေတော့စစ်စစ်ပြပြတင်ပေးနေပါတယ်YouTube မှာလည်းဒီ follower တော်လကောင် membership တော်လကောင်ဆောင်ရွက်ပြီးတော့ကူညီပေးစီခြင်းပါတယ်ကျွန်တော်အခုဆိုရင်ပျက်စီးပုံချင်းခံလို့ပျက်စီးသွားတဲ့ကျောင်းတွေပညာသင်ကြားဖို့ကျောင်းဆောင်မရှိတဲ့ကလေးတွေကလေးတွေရှိပြီးတော့စာသင်ပေးမဲ့ဆရာမရှိတဲ့ဂျွာတွေအတွက်ကျွန်တော်ဆရာမတွေလာတာတွေထုတ်ပေးငားရန်တက်ဆင်စုဖွဲ့ပေးနေတယ်ကလေးတွေကျောင်းတွေစာသင်ပေးနေတယ်နောက်တစ်ခါရေးပေးဆေးပေးဆောင်ပြည်သူတွေအတွက်တက်ဆွမ်းသမျှငါဘေးမကြုံရအောင်เนาะကျွန်တော်ပြောပြီးသားကျွန်တော်ရှိနေတဲ့ဒေသတစ်ခွင်မှာပြည်သူတွေစားကြမရှိလို့ငတ်ရတယ်ဆိုတာမျိုးလုံးဝမကြုံအောင်ကျွန်တော်အစင်းသင်းပြင်ဆင်ပြီးတော့အားချင်းလိုက်လံကူညီပေးနေပါတယ်။တစ်ဖက်ကလည်းတွန်လိုင်းအတွက်တက်ဆန်းသမျှပေါင်းကူညီနေပါတယ်။ဘုံမူကျေပြန့်တဲ့ကူညီဆောင်ရွက်မှုမျိုးဖြစ်ဖို့ကပြည်သူရဲ့အားပေးကူညီမှုနဲ့တူလက်တလောစီးဆွမ်းဆောင်နေတဲ့ပုံကိုယ်တွေရဲ့မျှော်မြင်ကြီးမှုနောက်တစ်ခါကဲဒါတော့ဘွေးနေမျိုးစဉ်ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့သူ့ရဲ့အကောင့်ကလည်းတူတယ်လည်းတော်တော်ပေါ်တာဖြစ်ပါတယ်နော်။အဲ့တော့ safe ဖြစ်ဆုံးကတော့သူ YouTube channel မှာပေါ့နော်အနေမျိုးစဉ် YouTube channel မှာတွားပြီးမှဆက်သွယ်တယ်ဆိုရင်ပို့ပြီးတော့တည်ချတယ်အဲ့တော့မသိဘူးဆိုရင်တော့သူ့ရဲ့ account set မှာတွားပြီးမှစကားပြောတာတော့အသေးချာဆုံးပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ် video တစ်ပုဒ်ကတော့ဒီစစ်ကောင်စီ machine ဘာဖြစ်သွားမလဲဆိုပြီးမေးခွန်းပေါ့နော်ဖြေထားတဲ့ဒေါက်တာမီမီဝင်းဘက်ရဲ့စကားသံတွေကျွန်တော်နားထောင်ကြည့်လာနော်ဟုတ်ဆိုတော့အာဒီမှာဆိုလူတွေကပြောနေရစစ်တပ် machine ဘာဖြစ်သွားမလဲ right ပြောရစစ်တပ် machine ဘာဖြစ်ဒီအချိန်မှာကြည့်လိုက်စစ်တပ်ရှိလို့ဘာဖြစ်နေလဲเนาะဒီ natural disaster ဘာဒီဘာဝဘေးအန္တရာယ်တစ်ခုကြီးကိုသူတို့တွေကပြန်ပြီးတော့အဆုံးချပြီးတော့လူတွေကိုဟိုနဲ့လိုက်ပြီးတော့တက်ဖြတ်နေ right ဘာလို့ဆိုတော့ကျမဆိုလို့အ ਨੇ ဆုံးသူတို့ဒီ10နဲ့ပတ်သက်ပြီးတော့ပေါ့နော်ဥပမာပေးလိုက်မယ်ဆိုရင်ဒီ10ကြီးတခုကိုမချခင်ကိုကလူတွေကို warning ပေးရမယ်လေအောက်မှာရှိနေတဲ့လူအဲ့တော့မပေးပဲတဲ့တခါလေညဘက်ကြီးမှာသူတို့လွတ်လိုက်တယ်ဆိုတာတကယ်လူတွေကိုတကယ်အန္တရာယ်ရှိအောင်เนาะတကယ်တက်ဖြတ်တည်ကြည်ဖြစ်အောင်အတွက်သူတို့လုပ်လိုက်တာတမင်ကလုပ်လိုက်တာလို့ပြောလို့ရတယ်right တကယ်လို့လုပ်မယ်တကယ်ဒီဥစ္စာတကယ်လုပ်ပြလုပ်ထိုက်တဲ့ဥစ္စာတကယ် professional လူတွေเนาะလုပ်တယ်ဆိုလို့ရှိရင်သူတို့ warning ပါပေးမယ်ဆိုကြမလို့ကျွန်မအရင်တော့ပြောတဲ့အတိုင်းပဲဒီ owner ကပေါ့เนาะမြန်မာစစ်တပ်ဒီနေ့ချိနေတဲ့မြန်မာစစ်တပ်ကရာဇဝတ်ဂိုင်းတစ်ခု owner တကယ်စစ်တပ်မဟုတ်တော့ professional စစ်တပ်မဟုတ်တော့ကဲနော်တော့သူတို့လုံနီးလုံဟန်နေတာရာဇဝတ်ဂိုင်းတွေလုပ်တယ်လုံနီးလုံဟန်နေဟုတ်ကဲ့နိုင်ငံတိုင်းမှာတက်မတော့လိုအပ်ပါတယ်တက်မတော့လိုအပ်ပါတယ်ဒီစစ်တပ်တော့ဒီရာဇဝတ်ဂိုင်းတော့မလိုအပ်ဘူးကဲရှင်းရောဟိုင်းဒီရာဇဝတ်ဂိုင်းရှိနေလို့လဲမသေးထိုက်တဲ့လူတွေသေသွားတာဒီဘဝသဘာဝဘေးရန်ကြီးတကယ်ခုနပြောသားသလိုပဲThailand you know Thailand ကစစ်တပ်ကိုကြည့်လိုက်သူတို့ဘာလုပ်ပေးလဲဒီဘက်ကစစ်တပ်ကိုကြည့်လိုက်ဘာသူတို့အဲ့ဒီဥစ္စာဘလို့အသုံးချပြီးတော့လူတွေကိုပြန်ပြတ်တက်လေ right ဆိုတော့နှစ်ခုဒီလိုမျိုး Thailand လိုမျိုး professional စစ်တပ်လို့တယ် US လိုမျိုး professional စစ်တပ်လို့တယ်မြန်မာအခုရာဇဝတ်ဂိုင်းအကြမ်းဖက်စစ်တပ်လိုမျိုးမလိုအပ်ဘူးကဲနော်ရှင်းရောနော်အဲ့တော့ဒါကတော့သူတို့ကစစ်တပ်ပြောနေတာအကြမ်းဖက်စစ်တပ်အကြမ်းဖက်ရာဇဝတ်ဂိုင်းသားဖြစ်နေပါပြီနော်သူတို့အဖွဲ့တွေကတော့အဲ့တော့ဒီအကြောင်းနဲ့ပဲပတ်သက်ပြီးပြောထားတယ်ကိုစီးရဲ့ဗီဒီယိုလေးကျွန်တော်တစ်ချက်လောက်ကြည့်အောင်နော်လက်ရှိရေပေးပါအောင်เนาะကျွန်တော်ခွဲချတဲ့အထဲမှာရခိုင်ပြည်ကိုချတယ်ဆိုတော့အဲပို့အောင်မှာလာပြီးတော့မှန်ထားတဲ့မှန်လေးပဲဖြစ်ပါတယ်เนาะစစ်တပ်ပြိုကွဲခဲ့ရင်ပဋိပက္ခတွေဖြစ်မလားဆိုတော့မေးခွန်းကိုမေးလို့ရှိတယ်ဒီမှာလဲတခါနဲ့ပြန်ပြောရလိုက်ပါ
စစ်တပ်ရှိနေလို့ပြိပခတ်တွေဖြစ်နေတာကဲစစ်စစ်လေးလားဘယ်ညာဆိုမေးခေါ်တာဖြစ်ပြီနော်အခုဟဲ့ဒီနိုင်ငံဖက်ဒရယ်ဒီမိုကရေစီရောက်ရောက်ကောင်းမယ်လှုပ်ချင်တိုင်းလှုပ်ခွင့်မရှိဘူးစစ်တပ်ရှိတဲ့အတွက်အဲ့ဒီစစ်တပ်ကစစ်ကိုကစားပြီးတော့ပြည်တွင်းစစ်ကိုလှုပ်ရှားလာခဲ့တာလှုပ်ရှားလာခဲ့တာပြည်တွင်းစစ်ကဖြစ်စဉ်လို့ဖြစ်တာမဟုတ်ဘူးလူတစုလောက်စားလို့အတွက်ဖြစ်လာနော်ရှင်းရှင်းလေးဘယ်ပြည်ပနိုင်ငံထဲမှာတိုက်နေတာမဟုတ်ဘူးတိုင်းနာအချင်းချင်းကိုတဘုံဆိုတဲ့ခေါင်းစဉ်တက်ပြီးတော့ပေးတိုက်ခိုင်းတဲ့အောက်ကလူတွေအပေါ်မှာရှိတဲ့ကောင်နဲ့စစ်အသုံးစိတ်ထုတ်ပြီးတော့မျိုးစုပ်သရိုမီတာစုချမ်းသာအောင်လုပ်တာနော်ဟုတ်တယ်အမှန်တယ်နော်ဘယ်တိုင်းဒီပြည်ပမှာကြော်လာတဲ့စစ်ကိုတိုက်ခဲ့တာမြန်မာပြည်မှာမရှိဘူးဘလို့ရင်နာဖို့အောင်လဲစဉ်းစားကြည့်နော်တိုင်းနာတဲ့အချင်းချင်းလပန်းပေးလုံးခိုင်းတာအဲ့တော့ဘာဖြစ်လဲစစ်တပ်ပြိုလို့တိုင်းပြည်မပြတ်သွားဘူးစိတ်ချစစ်တပ်ဒီစစ်တပ်ပြိုမှဟဲ့ဒီတိုင်းပြည်ဖက်ဒရယ်ဒီမိုကရေစီတိုင်းပြည်ကိုရောက်မှာနော်စစ်တပ်ပြိုမလားရက်ွက်ထဲမှာကျွန်တော်ပြောပြမယ်နော်မအေရနောက်လင်ယူလို့ပထွေးရအိမ်မှရိုက်ချင်တိုင်းရိုက်နေလို့ပတ်ဝန်းကျင်ကဝင်သားဖို့ဟာသူတို့မိသားစုအရေးဆိုတဲ့ဟာမျိုးဖြစ်နေတာခုနော်ကျွန်တော်တို့ဘဝတွေကတိုင်းပြည်ပေါ်ပထွေးတက်နှိမ့်ဆက်ခံရတယ်လို့လှုပ်ချင်တိုင်းလှုပ်ခဲ့လားနှစ်ပေါင်း60ကျော်နော်အဲ့ဒီဓာတ်ထဲမှာဘယ်လိုပုံစံပြန်တည်ဆောက်လဲစစ်အာဏာရှင်တည်ဆောက်မှုပါရှင်းရှင်းလေးမျက်စိနဲ့မြင်အောင်ကြည့်မယ်ဆိုရင်လက်ရှိစစ်တပ်ဟာပြည်သူစစ်တပ်မရှိတော့ဒါကြောင့်မလို့ PDF ဆိုရက်ဟာပြည်သူတပ်မတော်ကိုပြန်လဲဖွဲ့စည်းကြတယ်ဗိုလ်ချုပ်အောင်ဆန်းကပြည်သူစစ်တပ်ဆိုပြီးပြည်သူတပ်မတော်ဆိုပြီးဖွဲ့စည်းခဲ့တယ်နေဝင်းကအဲ့ဒီတပ်မတော်ကိုတိုင်းပြည်ကိုအာဏာသိမ်းပြီးတော့လူတစုအကျိုးဆောင်အဲ့ထောင်တက်မတော်အဖြစ်လုတ်လိုက်တာအဲ့တော့ဘလို့ပုံစံလုတ်တယ်စစ်အာဏာရှင်စနစ်တည်မြဲဖို့တော့ကဝေစားမျှစားအဲ့ဒါအဲ့အဲ့ဒါစစ်အာဏာရှင်ကြီးထုံးစံတယ်ရော့ငါကအပေါ်ဆုံးအုပ်ချုပ်မယ်ငါကဓာရီစားမယ်ရော့တိုင်းမှုတွေမင်းကဒီတိုင်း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 ဒီနေရာမှာဓာရီစားနော်ရော့တိုင်းရင်မှုတွေမင်းတို့တိုင်းရင်တွေကဒီမှာဒီမှာဒီလုတ်ပိုင်ဝင်းတွေစားနော်နယ်ဒိန်းတွေနောက်ဆုံးရဲဆိုရင်နယ်ဒိန်းကအစနော်မင်းတို့ဒီနယ်မှာထိမ့်ဆိုတာရှင်းရှင်းပြောရင်တော့လုတ်စားလို့ပြောလိုက်တာပဲမင်းတို့ဒီလမ်းမှာဂိတ်ခွင့်ဂိတ်ဟာမှန်တယ်နော်ရဲကင်းမှုအကုန်လုံးလှုပ်ရှားဝင်ပေးလိုက်တာအဲ့ဒါတိုင်းပြည်ပြတ်တာအဲ့တော့စစ်တပ်ပြိုလဲဝါလို့ရခိုင်ကလည်းအခြားတိုင်းသားဒေသကိုကွာမသိဘူးမွန်ကလည်းအခြားတိုင်းသားဒေသကိုကွာမသိဘူးကရင်ကလည်းအခြားတိုင်းသားဒေသကိုကွာမသိဘူးဗမာတွေကလည်းအဲ့ဒီတိုင်းသားဒေသတွေကိုဗမာပိုင်းမှာသွားလှုပ်လို့မရဘူးသိလားမင်းကကချင်မင်းကမော်မင်းကဗမာမင်းကရခိုင်ဆိုတဲ့အရာဒီနေဝင်းလက်ထက်ကစပြီးတော့တွေးခွဲခဲ့အဲ့လိုမျိုးမင်းနဲ့ငါနဲ့မတူဆိုတဲ့အတိတွေကိုတို့ပြည်သူခေါင်းတွေကိုရိုက်တွင်းထားမှမင်းနဲ့ငါနဲ့ချမှာလေအဲ့လိုမဟုတ်ဘဲနဲ့မင်းရခိုင်ရလည်းမြန်မာပြည်သားဗမာလည်းမြန်မာပြည်သားကရင်လည်းမြန်မာပြည်သားမော်လည်းမြန်မာပြည်သားငါတို့ညီကိုတွေပဲလို့စိတ်ဝင်နေကြပါလားမင်းတို့အချင်းချင်းချတော့မှာလားမချဘူးလေရှင်းနေတယ်ဖေကအဲ့တော့မင်းနဲ့ငါလူမျိုးမတူဘူးဟမ်ဒါတော့မဘာသာသူနေလို့နော်ဟမ်စဉ်းစားကြည့်ဟမ်ညာကဗမာမတည်ရင်တိုင်းသားတက်တက်ဗမာတက်တက်လို့အဲ့လိုမျိုးထင်းနေတဲ့လူတွေအများကြီးရှိတယ်ဗမာလည်းမြန်မာပြည်ထဲမှာနေတဲ့တိုင်းသားလူမျိုးတစ်ခုပဲကရင်ကလည်းမြန်မာပြည်ထဲမှာနေတဲ့တိုင်းသားလူမျိုးတစ်ခုပဲဘယ်ကောင်မှအပွင့်အပေါ်ကြီးရဲ့ကောင်မရှိဘူးဒါဗမာပိုင်းနဲ့တိုင်းပြည်နဲ့မဟုတ်ဘူးကရင်ပိုင်းနဲ့တိုင်းပြည်နဲ့မဟုတ်ဘူးလူမျိုးစုတွေအားလုံးစုထိုင်နေထိုင်တဲ့တိုင်းပြည်တစ်ခုပြည်ထောင်စုတိုင်းပြည်တိုက်တဲ့နာမည်ပဲပဲနော်မြန်မာနိုင်ငံပဲပြပြဗမာနိုင်ငံပဲပြပြကရင်နိုင်ငံပဲပြပြဟဲ့ဒီနိုင်ငံမှာအားလုံးနေကြတာဒါပေမဲ့လို့သူတို့လွယ်လွယ်ကူကူအုပ်ချုပ်လို့ရဖို့အတွက်မင်းကကရင်တော့မင်းကရခိုင်တော့မင်းကတော့ရှမ်းတော့မင်းကတော့ကချင်တော့မင်းကတော့မွန်တော့ဟောအဲ့ဒါဆိုတော့မင်းနိုင်ငံနဲ့မတူတော့ဘူးလေဟာမတူတော့ရင်မင်းကဘာလူမျိုးလဲငါဘာလူမျိုးလဲတယောက်နဲ့တယောက်ချဖို့ဝင်မလဲတော့ဘူးအေးအဲ့ဒါပဲမှတ်ထားတော့အဲ့ဒါတိုင်းနာစီလုံးညီညွတ်ရေးရောက်အောင်အကြောက်ဆုံးကအဲ့ဒီအာနာယူမအေလို့တွေကဲဒါတော့ကိုစီရဲ့သုံးသပ်ချက်ပဲဖြစ်ပါတယ်နော်အဲ့တော့ဒီစစ်တက်ကြီးမရှိရင်ဆိုတဲ့စကားထက်ပေါ့နော်ဒီအကြံဘက်ဂိုင်းကြီးမရှိတော့ဘူးဆိုရင်တော့တိုင်းပြည်ကတော့လိုလိုအေးချမ်းပြီးသားဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်တို့ရခိုင်ပြည်ကသတင်းလေးအတူလေးကိုကျွန်တော်တစ်ချက်လောင်းအောင်ကြည့်လောက်နော်လေးရွာမမျိုးကိုစတင်မလာ24ရက်နေ့ညအချိန်မှာစစ်ကောင်စီကလေကြောင်းနဲ့ပုံပြေတိုက်ခိုက်ခဲ့တာကြောင့်ရတား၂ယောက်တည်ဆုံသွားပြီး၃ယောက်တရားရရှိခဲ့ပါတယ်။ကဲနော်ဘုံကျဲတာနေရာတိုင်းမှာပြင်တယ်နော်။ဂျက်တန်လင်းနဲ့တန်လွေရွာမျိုးမရေစခန်းနဲ့ရှိပြည်သားကဒိုးစိတ်အနီကရွာသိချေရွာကိုဘုံလေးလုံးကြေးချတိုက်ခိုက်ခဲ့လို့တည်ဆုံတရားရရှိခဲ့ကြတာပါ။တည်ဆုံသူတွေအထင်မှာစစ်ပေးရှောင်လာတဲ့
တက္ကသိုလ်ကျောင်းသားမအောင်သူရနဲ့တန်းလွင်ရွာမကဒေသခံတယောက်တို့ဖြစ်ကြပါတယ်။ရှိပိသားကတော့ဆဲအနေကရော်သိချီကိုဘုံကျေးချမှုမှာတရားရရှိသူတွေအထင်မှာတော့ကလင်းငရေအပါအဝင်အမျိုးသမီး၃ယောက်ဖြစ်ကြတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဘုံကျေးချခံရတဲ့တန်းလွင်ရွာမမြို့မရေစခန်းဝန်တွေကအဆောင်တွေနဲ့ရော်ထိုင်မှာရှိတဲ့ရေသက်စက်ရုံတွေမှာပျက်စီးသွားခဲ့ကြတယ်လို့ဆိုပါတယ်။ဒီဘုံကျင်းမှုမတိုင်ခင်ကစတင်ပါလာ20ရက်မှာစစ်ကောင်စီလက်အောက်ခံတန်းလေးရွာမမျိုးကလက်စစ်ရုံဝန်ထမ်းတယောက်ကိုအေကခေါ်ယူပြီးတော့လက်စစ်မီတာကြီးတွေကိုသိမ်းယူဖို့စ조사ခဲ့ပြီးတဲ့နောက်ပါတန်းလေးရွာမမျိုးကိုစစ်ကောင်စီကလက်စစ်မီဖြတ်တောက်ထားခဲ့တယ်လို့သိရပါဗျ။ခြေတန်းပိုးခံရတဲ့အမျိုးစစ်အင်ဂျင်နီယာတမကတပ်ဖွဲ့ဝင်5ယောက်ဟာခြေတန်းစခန်းကနေထွက်ပြေးရမှာတယောက်ရင်းနေတည်ဆုံးပြီးတန်းလေးယောက်ကိုစစ်ကောင်စီတပ်ကပြန်ဖမ်းသွားတယ်လို့သတင်းရရှိပါတယ်။စစ်အင်ဂျင်နီယာတပ်ဝင်5ယောက်ဟာမဲတောင်ရှိတဲ့ကာကဲစခန်းကနေထွက်ပြေးပြီးနောက်တင်မာလာ20ရက်နေ့ညနေ6နာရီကျော်လောက်မှာစစ်လေတစီနဲ့အန်ချောင်းကိုဖျက်ကူးပြီးထွက်ပြေးခဲ့တာလို့ဆိုပါရယ်အဲ့ဒီလိုထွက်ပြေးတဲ့အခါစစ်လေမမောင်းတတ်တဲ့အတွက်ရေစီးတန်တဲ့အန်ချောင်းအထင်မှာစစ်လေနင်းမြုပ်တော့ခဲ့တာဖြစ်တယ်လို့ဒေသခံမျက်မြင်တွေကပြောပါရယ်ယင်းနေ့တည်ဆုံတဲ့အလောင်းကိုရှာမတွေ့သေးပေကျန်လေးယောက်ကိုတော့စစ်အင်ဂျင်နီယာတပ်ကလက်နက်ခင်းရတဲ့နဲ့အတူပြန်လေဖမ်းမိသွားတယ်လို့ဒေသခံတယောက်ကပြောပါရယ်နောက်တဲ့တဲ့တဲ့ဘုတ်ကတော့เนาะဒီခစ်တက်ကတင်ဆက်ထားတယ်ဗောနော်ဖုန်းကြီးတွေတော့မနေရတော့ဘူးเนาะစစ်မှုထမ်းဖို့ဆွဲပြီးခေါ်နေတယ်ဆိုတဲ့အကြောင်းပြောထားတဲ့ဟာလေးနားထောင်ကြည့်အောင်เนาะဒီကအကွေးတိုင်းတည်းอ่ะเนาะလက်ရှိမကွေးတိုင်းရေနံကျောင်းမြို့နယ်ဝမ်းမဆွတ်ကျေးရွာအုပ်စုမှာအချက်ဖက်စစ်ကောင်စီတက်ကစစ်မှုထမ်းဖို့အကြောင်းပြချက်နေလူငယ်တွေကိုမတရားဖမ်းဆီးဓာတ်တွေပေါ်တာဆွဲဓာတ်တွေလုပ်နေတဲ့အတွက်ထွက်ပြေးတိတ်ရှောင်ရတဲ့လူငယ်တွေအမြောက်အများရှိလာနေတယ်ဆိုပါလေအဲ့ဒီတဲမှာတချို့လူငယ်တွေကတော့ဘုံကြီးကျောင်းမှာတင်ငန်းဝတ်ပြီးနေထိုင်ကြတာလည်းရှိတယ်ဆိုပြီးအကြံဖက်စကောင်စီတက်ကဝမဆွတ်ကြီးရွာအုပ်စုအတွင်းမှာရှိတဲ့ဘုံကြီးကျောင်းတချို့ကိုဝင်ရောက်စစ်ဆေးပြီးတော့လာပိုင်းအတွင်းလောက်ကမှဘုံကြီးဝတ်ထားတဲ့လူငယ်တွေဆိုရင်တင်ငန်းချက်ချင်းချွတ်ခိုင်းပြီးပေါ်တာဆွဲဖမ်းဆီးတာတွေလုတ်သွားတယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်။ကျွန်တော်ရွှေစိုးတယ်နော်ချင်းလေးကအဲ့ဒီလိုဖမ်းဆီးတဲ့အချိန်ဘုံကြီးဝတ်တွေကိုတာသနာရေးကအတိမတ်ပြုတန်ငါမှတ်ပုံတင်ကပ်ပြခိုင်းပြီးအဲ့ဒီကက်ကအနည်းဆုံး3ဝ4ဝလောက်မှမြို့နယ်တန်ငါနိုင်ငံအဖွဲ့မှာတွားလုရတာဖြစ်တဲ့အတွက်အဲ့ဒီကက်မပြနိုင်တဲ့ဘုံကြီးတွေကိုအကြံဖက်စစ်ကောင်စီတပ်ကစစ်မှုထမ်းဖို့တင်းရှောင်နေဆိုတဲ့အကြောင်းပြချက်နဲ့တင်ငန်းချွတ်ခိုင်းပြီးတော့ကိုပေါ်တာဆွဲဖမ်းဆီးသွားတယ်လို့ရေနံကျောင်းဒေသခံပြည်သူတို့ကပြောထားပါတယ်။ဒါအပြင်ရေနံကျောင်းမြို့ပေါ်မှာလည်းအကြံဖက်စစ်ကောင်စီတပ်ကလာမဲ့စစ်မှုထမ်းပတ်စဉ်6အတွက်လူမပြည့်တဲ့အတွက်ပေါ်တာဆွဲဖမ်းဆီးတာတွေတောက်လျှောက်လုပ်နေကြကြောင်းရက်ွက်အုပ်ချုပ်ရေးအဖွဲ့ဝင်တချို့ကသူတို့နဲ့နှီးစပ်တဲ့မိသားစုတွေရဲ့လူငယ်တွေကိုညာပိုင်းအပြစ်မထွက်ဖို့ကိုပါတတိပေးထားတာတွေရှိနေတယ်လို့လည်းသိရပါတယ်ခင်ဗျ။ Okay ကြားတိုင်းပဲနော်ဘုန်းကြီးတွေတော့မနေရတော့ဘူးနော်။ Okay နောက်ထပ်ပါနော်ချင်းပြည်နယ်မှာဒီသကောင်စင်းနဲ့ပတ်သက်ပြီးတော့နန်းစီဒီအမ်တွေကဒီစစ်ကောင်စီကူညီပေးတဲ့ပေါ်နန်းစီဒီအမ်တွေကိုပြစ်မှတ်ထားပြီးတော့အေးအေးယူတိုက်ခိုက်မယ်ဆိုပြီးတော့ကြေညာထားတဲ့ဟာလေးကိုနောက်နောက်ထောင်ကြည့်လာနော်။ဒီဟာခါမျိုးပေါ်မှာစစ်ကောင်စီနဲ့အတူသကောင်စင်းကောက်ယူမဲ့အစိုးရဝန်ထမ်းတွေကိုစစ်ကောင်စီလိုသဘောထားပြီးပြစ်ခတ်ရှင်းလင်းသွားမယ်လို့ပြစ်ခတ်ရှင်းလင်းမှာနော်ဒီကောင်စီတပ်ဖွဲ့ဟာခါ CDF က AOD ကိုပြောပါတယ်စစ်ကောင်စီရဲ့ခိုင်းစေမှုအတိုင်းသကောင်စင်းကောက်ယူတဲ့လုပ်ငန်းစဉ်မှာပူးပေါင်းပါဝင်မဲ့နန်း CDN တွေရဲ့စီးရင်ကိုရရှိထားပြီးဒီစီးရင်နဲ့သိကြရရတော့မှာဖြစ်တယ်လို့သိရပါတယ်အနာသိကာလအတွင်းဟာခါမျိုးပေါ်မှာသကောင်စင်းမကောက်ယူဖို့စီးရဲဟာခါအနေနဲ့အတိပေးထုတ်ပြန်တာ5ချိန်အထိလှုပ်ဆောင်ခဲ့ပြီးဒီတစ်ခေါက်မှာတော့အရေးယူ5ချိန်တော့တတိပေးပြီးတော့လှုပ်ဆောင်မှာဖြစ်တယ်လို့ဆိုပါတယ်သူတို့ကကျွန်တော်အတိအကျတတိပေးခဲ့တယ်ဒီရက်တော့ပွဲလူမျိုးအင်ကောင်စုစည်ရင်တကောင်စည်ရင်ကောက်တဲ့နေရာမှာလုံးဝမပါဘူးအဲတတိပေးခဲ့တယ်ပါတဲ့လူတွေရှိတယ်သူတို့စည်ရင်ကိုလည်းကျွန်တော်စီမှာကောင်းကောင်းရောက်လာတဲ့ဒေချင်းတွေနေရာမှာသူပါလေဆိုတဲ့အဖြစ်ပေါ့နော်ဒါနဲ့ကျွန်တော်ကအာဒီလူတွေကအရတတီလူတွေပါဒီလုံးဝအဖြစ်အပျက်ခံလို့လက်ဖြစ်နိုင်တယ်နောက်ပါချင်လို့ပါရလက်ဖြစ်နိုင်တယ်အမျိုးမျိုးကျွန်တော်ကစဉ်းစားပြီးတော့မှဒီလက်နဲ့တုံးပြီးတော့သူတို့ကမဖြစ်ချင်းချက်သေးဘူးပေါ့နော်အဲ့ဒီတကယ်တော့ကျွန်တော်ဒီအရဝတ်နဲ့ပဲဖြစ်ဖြစ်စီယူနီဖောင်းနဲ့ပဲဖြစ်ဖြစ်ပေါ့နော်ဒီချင်းကောက်နေတဲ့လူတွေကိုကြတော့ကျွန်တော်ကပြစ်မှာပေါ့ပြစ်မှာပဲလို့ဒါတန်းပြင်းတဲ့လူမျိုးလုံးမြောင်နိုင်ရတဲ့ပါကျွန်တော်ကပြည်သူကိုပြမှတ်ထားလို့အဲဆောင်ရွက်တာအမဟုတ်ဘူးပေါ့နော်ကဲကြားရတဲ့အတိုင်းပဲနော်အဲ့တော့နန်းစီဒီအန်ဒီကတော့အခုတခါတော့ဝိတ်တပတ်လေးပြီပေါ့နော်အခုသူတို့လှုပ်ဆောင်နေတဲ့ဟာတွေအားလုံးက
ဒီမင်းအောင်လိုင်းကိုတက်ရှိဖို့လှုပ်ဆောင်နေတယ်အတူတူပဲဆိုတော့နော်သူတို့ပါအပြစ်ရှင်းရတော့မနေထားဖြစ်နေပါပြီနော်အဲ့တော့ကြားတဲ့အချိန်မှာနန်းစီရဲ့နေဆက်ပြီးလှုပ်ဆောင်မယ်ဆိုတော့ပြစ်ခတ်ပြီးတော့ရှင်းလင်းမဲ့နေထားမှာရှိနေပါပြီနော်ကဲနောက်ဆုံးအနေနဲ့ပေါ့နော်ဆရာလေးမြတ်ကျော်တင်ဆက်ထားတဲ့ဒီ29 century ရတနာဆိုင်နဲ့ပတ်သက်တဲ့သတင်းလေးတွေရဲ့ဒီပုတ်ရီဟမ်းမင်းကြီးနဲ့ဒီဒီတကူဆရာတော်ရဲ့အကြောင်းနဲ့ပတ်သက်ပြောထားတဲ့သတင်းအတူလေးကျွန်တော်တစ်ချက်နောက်ကြည့်လောက်နော် 29 ရတနာနဲ့စလိုက်အောင် 29တော်တော်လေးကြီးရထားတယ်စကိုင်းလန်ဒရန်လုံးမီးလောင်ပြချခံရတဲ့အချိန်မှာ29ဟာ light တွေလွင့်ဟင်းဝေရန်လို့ဗာလေနောက်နောက်သူမိမဘူးလေဆိုမြတ်ဒါစင်လာအဲသူတို့ ਨੇ light တွေလွှင့်ပြီးတော့မင်းသမီးတွေဖိတ်တိုင်းပြည်ရဲ့အရေးကိစ္စသူတို့ ਨੇ မဆိုင်တယ်လို့ဆောင်ရွက်ခဲ့တဲ့ယတနာရွှေဆိုင်တစ်ခုဖြစ်ပါတယ်ဒါလောက်ဟုံးထအောင်ယတနာရွှေတွေရောင်းပြပြီးတော့လုံးပြနေခြင်းအဖြစ်စစ်ကောင်စီ ਨੇ ပတ်သက်တဲ့အတိုင်းအတိုင်းလို့ကျွန်တော်တို့ယူဆလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့အပြစ်မတင်ပါဘူးတော်သူလောက်ပေါ့နော်ဒါပေမဲ့ဒီကနေ့မှာတော့ကျွန်တော်တို့ပြောဖို့ပြောမယ်ကိစ္စမျိုးတွေထွက်ပေါ်လာပါတယ်ကျွန်တော်29နဲ့ပတ်သက်ပြီးကျွန်တော်စောင့်ပါတယ်ဗောနော်ဒီနေ့ဒီစောင့်နေတယ်ကျွန်တော်သတင်းတွေကိုကျွန်တော်သိနေတယ်29ယတနာနဲ့ပတ်သက်တယ်အဲ့တော့29ယတနာရွှေဆိုင်ဟာလူခွင့်ချိုးပေါင်းမှုတွေဝန်ထမ်းတွေပေါ်မတရားနှိပ်စက်မှုတွေစစ်တပ်ရဲတွေနဲ့ပေါင်းပြီးတော့အောက်ခြေလူတန်းစားအလုပ်သမားဝန်ထမ်းများအပေါ်မှာမတရားမှုဆင်ဖန်ဆီးမှုတွေရှိတယ်ဆိုတော့ဆွဆွဲချက်တွေထွက်ပေါ်လာဒါနဲ့ပတ်သက်ပြီးတော့လေ29ကယွတ်ထယွတ်ထမကြီးမငယ်နဲ့ယွတ်ထနေတဲ့အုပ်ကြီးနဲ့သူဇနီးကတော့မန်နေဂျာမပါအပလိုက်အောင်လိုက်စီတောင်းနေနော်ရှင်းပါတယ်ကျွန်တော်ဒီတိကျွန်တော်စောင့်ကြည့်နေပါတယ်ဒါပေမဲ့29ယတနာရွှေဆိုင်ကတော့ရှင်းရှင်းလင်းလင်းမြင်သင့်တာတစ်ခုကပြည်သူလူထုကလေတိုင်းပြည်ဟာဘေးပေါင်းဆုံးဒုက္ခရောက်နေချိန်မှာသူကကိုနဲ့မဆိုင်တယ်လို့ပဲပွဲတော်ပွဲခံနေတာကိုကျွန်တော်တို့တွေ့ရပါတယ်ဒီအုံကြီးနေဇနီးဆိုတော့မကြီးမငယ်နဲ့ရွာထနေတဲ့ဟာတွေကလည်းဒီတက်ရွယ်ဒီဖြတ်တန်းမှုတွေနေဗျာအမှားအမှန်စင်ကြုံတရားရှိတင်ပါတယ်ဒါပေမဲ့သူတို့နဲ့မဆိုင်တယ်လို့ပါပဲဆောင်ရွက်နေတဲ့ပုံစံတွေကတော့ပြည်သူလူအနေနဲ့တော်တော်မျက်စိနှောက်ရှာဖြစ်ပါတယ်စိတ်ထဲမှာလည်းကတိကောက်ဖြစ်လာဒါကြောင့်ဒီလိုလူမျိုးอ่ะဒီလိုလူမျိုးတွေကတိုင်းပြည်မှာမရှိတာကပိုကောင်းတယ်လို့ကျွန်တော်တို့ယူဆတော့သက်မယ်ကျွန်တော်ကတော့ပြစ်ဒဏ်ခတ်မဲ့သူပိုင်းတယ်အဲ့တော့တိုင်းတိုင်းယတနာရွှေဆိုင်နဲ့ပတ်သက်ပြီးတော့ဥပဒေချိုးဖောက်မှုတွေမတရားဖိနှိပ်ညှဉ်းပန်းမှုတွေကိုကျွန်တော်တို့မှတ်တမ်းတင်ထားပါတယ်ကြက်ကြက်တိထားလို့လေကျွန်တော်ဒီနေရာကနေပြောလိုက်ရှင်းပါကဲဒါတော့29ရက်တာနဲ့ပတ်သက်ပြီးဆရာလေးပြချောပြောထားတဲ့ဟာပေါ့နော်နောက်ထပ်ဒီပုတ်ရဟမင်းကြီးရဲ့စကားနဲ့ပတ်သက်ပြီးတော့ပေါ့နော်တီတကူဆရာနဲ့နှိုင်းရှင်ပြီးပြောထားတဲ့ချက်နောက်ကြည့်အောင်နော်နောက်တစ်ခုကပုတ်ရဟမင်းကြီးပုတ်ရဟမင်းကြီးနဲ့တီတကူဆိုတဲ့ကိစ္စလေးကျွန်တော်ပြောချင်တာပုတ်ရဟမင်းကြီးဟာဒေါအောင်ဆန်းစုကြည်ကိုချွင်းချက်မရှိလွတ်ပေးဖို့ဗာတီကန်နန်းတော်ဗာတီကန်မြို့မှာလာရောက်ခုလုံးကိုကမ်းလိုက်ပါတာခရစ်ယာန်ဘာသာဝင်ပုတ်ရဟမင်းကြီးတယောက်ရဲ့လူသားချင်းစာနာမှုဆိုင်ရာမေတ္တာစကားဖြစ်ပါကျွန်တော်တို့စီကတေတကူတို့ရှင်စန္ဒာဒီ sorry ရှင်စေကိဏမေတ္တာတရားတွေဒါနသီလဘာဝနာဘာညာတရကနေကြကွာစီဟောပြီးတော့တိုင်းပြည်မှာမတရားအချင်းချခံရတဲ့နိုင်ငံခေါင်းဆောင်တယောက်ဖြစ်တဲ့ MAO မတရားဖန်ခံတာရတာတာကိုတခွန်းတကဘာမှထွက်မပြောဘူးထွက်မပြောရဲဘူးစေကိနာဆိုရင်လည်းတည်တဲ့အတိုင်းပဲဟိုတလောကကြီးတွေကြီးတာထွက်မလာဘူးအရင် NLD အစိုးရလက်ထက်မှာတော့ဟုတ်လားမန္တလေးမြို့ဝင်ဒေါက်တာရဲတွေလာသူ့ကိုအမလီဟင်းကြီးဟောက်ကြီးနဲ့ဒီလူတွေဟာဒီတန်ခါကြီးပေါ့နော်ဒီတန်ခါလို့ပြောလို့ရတဲ့ဒီတီတကူနဲ့ရှင်စေကိနာတို့ဟာတော့စိတ်ရင်းမမှန်ဘူးလို့ကျွန်တော်တို့သတ်မှတ်ပါတယ်ဒီလူဆရာတော်ဆိုရင် NLD အစိုးရလက်ထက်မှာမီတာကားတွေတက်လို့ဖေဘူပူရီပါရီတော့တင်ကြရတယ်ပေါ့နော်ပြစ်တင်ကျိန်မောင်းကြအခုကျတော့မီတာကတက်တဲ့ပြင်နဆ3ကတက်တဲ့ပြင်မီးမမပေးတဲ့ပတ်စစ်တက်ကိုတခုံးမှထွက်မပြောရဘူးဒါကျွန်တော်တို့ကိုယ်ွယ်ဖင်ကုန်းဥချနေတဲ့တန်ဃာတော်ရဲ့ဓမ္မလားလို့ကျွန်တော်ဒီညာကနေမေခွန်းထုတ်လို့ပါတယ်ကဲဒါကတော့ဆရာလေးပဲကြော်ရဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်နော်အဲ့တော့
ကျွန်တော်ဒီညအတွက်တင်ဆက်ပေးတဲ့သတင်းတွေကဒီလောက်ပဲဖြစ်ပါတယ်နော်ဟုတ်ကဲ့အစားဆုံးကြည့်ပေးတဲ့သူရောက်စတိုင်းကိုထူးဝဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့အားလုံးပဲမိတ်ဆာမင်းအောင်လာရဲ့စစ်ကပ်ပြီးရေပေးမုံတိုင်းပေးဘေးရင်တွေအပေါင်းမှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ